သာသနာတော်နှစ်2569ခုနှစ်ဂုလဘီကျော်9ရက်26ရက်နေ့ဣပိလ26ရက်မာနေတိုင်းဒေသကြီးချမ်းမြသာစီမြို့နယ်မာဝိဇယရန်သည်စလီကျောင်းတိုက်ဓမ္မမန္တပ်တွင်ဆင်းခြင်းပါပြုလုပ်အပ်သည့် မဝိဇယရန်သည်စလီကျောင်းတိုက်၏ပရဏနာယကဖြစ်တော်မူသောဗတ္တန္တဝိဇယအရှင်သူမြတ်အားနိုင်ငံတော်အစိုးရကအဘိဓစ္စာအေကမဟာတတ္တမစောတိကဝေဒစိတ်တော်လူဒန်းဆက်ကတိကုဏပူဇာနှင့်ဆံလျင်၍ဆင်းခြင်းပါပြုလုပ်အပ်သည့် ဓမ္မတပင်အခန္ဓာ၌မာလေးမြို့ကံတော်ကြီးအရှိတိုက်တန်းနေဥမ္မမောစုတော်ခေမသာမောင်ကောင်းမြတ်စွာသမိမာယောနန္ဒဆိုးစိုးဆောင်လို့ရေးမိသားစုတို့အမတ္တဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်တော်မြတ်ဗုဒ္ဓ၏အနုတ္တရောပုရိသဓမ္မတာရထိဂုံတော်အကြောင်းတရားဤသနာတော် ဒီကနေ့ညတပါတပင်ခန္ဓာကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖျားဤမဟာကရုဏာကုံကိုအာယုံပြုကာတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာဒိတကထာကိုရွတ်စွပူဇော်ခြင်းဖြင့်စတင်ကြရအောင်ယောဂပ္ပဂောတိဟိပိယပမေယံကာလံကရုဏောတိတုကရာနိ ခေရံကတောလောကဟိတယနာထောနမောမာကာရုဏိကတ္တတတယောနာထောဝိနေယမြာစွာတတဝါဤချမ်းသာစီပွားလူလာတောင်းတကုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖျားသည် ကပ္ပဂေါတိဟိပိဂရေကဘာအေအတွက်တင်ချာတို့ဖြင့်တော်လဲအဘယ်မေယံရေတတိုင်းဒါဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလလေးအတင်ချေသိနေကဘာရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလုံးငါအတိတုကရဏိဥ္စာအသက်ချင်းလဲအင်္ဂါ မေတ္တာကြီးမှသမိသာနှင့်တထာဇနီစဉ္ဉ္ကြီးဟုကျက်သီထဘွယ်ငါးသွဲအစုအလွန်ခဲရင်တော်မူတော်ကိုကရွန်တော်ဖျားဖြစ်ရန်ဤတန်ကြိုးကုတ်အထုတ်တော်မူရသည်ဖြစ်၍ခေရန်လက်ချင်းမြလုံးအသက်ဆုံးလည်းနှလုံးစိတ်ဝံကိုရောဤပင်မင်းသို့ကတောဘဝဒါနာချိန်ပါများစွာရောက်တော်မူခဲ့ရရှာလိမ့်မည် မဟာကရုဏိကတ္တတတဝါမြရင်ဝေတာကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာတသဝိနေယမြစွာတတဝါဤချမ်းသာစီပွားလူလာတောင်းတကုံပေါင်းခါသဖြင့်နာထမြညာထုရှင်တော်မြတ်ဖျားအား နမောယုတိပြောင်းပြောင်းမံကိုလျော၍ကရောယုကျုရှိကိုခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းမြတ်ဗုဒ္ဓ၏ အနုတ္တရောပုရိသဓမ္မသာရထီခုံတော်လောကမှာဂုံတုဝိသေသရှိတဲ့ပုဂ္ဂိုလ်ရဲ့ဂုံတုဝိသေသဆိုတာအလုံးကအတိမတ်ပြုတ်ပြီးတော့ထုတ်ဖော်ချီးကျူးပြီးပူဇော်ကြတယ်ဆိုတာ သူတို့ကောင်းတို့ရဲ့အစဉ်လာတစ်ခုပဲပူဇာရဟေပူဇယတော်ဆိုတဲ့ဒေသနာတော်မှာပ
ပူဇော်တိုက်တဲ့ပုဂ္ဂိုလ်ကိုပူဇော်တဲ့ပုဂ္ဂိုလ်ရဲ့ကုသိုလ်ကောင်းမှုဆိုတာအင်္ဂါမှာကြီးမားတဲ့ကုသိုလ်ကောင်းမှုတစ်ခုဖြစ်တယ်ဒီကနေ့တပတ်တပင်ခန္ဓာစင်ကျင့်ပါတာဟာလေကိုချမ်းမြတ်သာစီမြို့နယ်မှာဝိဇယရံတိစလေကျောင်းတိုင်ပြာဏနာကဆရာတော်ဘုရားကြီးကို ငါကတော့ဆိုရကဆရာတော်ရဲ့ဂုံအကြီးချင်းကိုအတိမတ်ပူဇော်သောအဖြစ်အတိမတ်ပြုရပူဇော်သောအဖြစ်အဘိဓဇာအေကမဟာတတ္တမဇောတိကာလို့ဆိုတယ်သာသနာပြုဘွဲ့တစိတ်ထဲမှာအမြင့်ဆုံးဘွဲ့တစိတ်ကိုအမြင့်ဆုံးဘွဲ့တစိတ်ဖြင့်ဆရာတော်ဘုရားကြီးကိုပူဇော်တာ ဆရာတော်ကြီးမှာရှိတဲ့ခုံကြီးချင်းတွေကဒီတွေမကရှိတယ်ပေါ့သို့တော်နိုင်ငံတော်ဆွေးရကအတိမပြုလိုက်တယ်အဘိဓဇာဆိုတာအလန္တကုန်နေထဲမှာအမြင့်ဆုံးအလန္တကုန်ဆိုတဲ့အဓိပ္ပာယ်အလန္တော်ဆိုတာအလုံးက၄စားကြဒဇဆိုတာအောင်လန္တကုန် အဲ့ဒီအောင်းလန်တခွန်နေထဲမှာအမြင့်မားဆုံးသောအောင်းလန်တခွန်လို့ဆိုရဲအောင်းလန်တခွန်တစ်ဖွဲ့လောကအလယ်မှာအမြင့်ဆုံးအဆင့်ကိုရောက်နေတဲ့အေကမဟာတတ္တမဇောတိကတတ္တမဇောတိကဆိုတာဘုရားမြတ်စွာဟောကြားမှုတော်မူခဲ့တဲ့သူတော်ကောင်းတရားတွေပြန်ပွားအောင်ထွန်းကားအောင် လူတွေရဲ့နှလုံးသားထဲမှာသိရှိနားလည်အောင်ဟောပြောပြတာဆုံးဆုံးမှခဲ့တဲ့ဆရာတော်ဘုရားကြီးရဲ့သာသနာပြုလုပ်ငန်းကိုခုံပြုသောအားဖြင့်တတ္တမဇောတိကဒီတတ္တမဇောတိကသူတော်ကောင်းတရားရောင်ကိုထွန်းပြောင်စေတဲ့နေရာမှာအက္ခမဟာအမြတ်ဆုံး ချီးမွမ်းတိုက်ဆုံးဆိုတဲ့အဓိပ္ပာယ်ရတဲ့အဘိဓဇာအေကမဟာတတ္တမဇောတိကာလို့ဆိုတဲ့သာသနာပြုဘွဲ့တစိတ်တော်ချီးကျူးပူဇော်တာဒီတည်းမှာမြန်မာတဲ့ဘွဲ့တစိတ်တော်တွေပဲဆရာတော်ဘုရားကြီးကထိုက်တန်တဲ့ပုဂ္ဂိုလ်ဖြစ်တယ်ပေါ့သို့တော်အတိုင်းတာတစ်ခုရသာသနာတော်ကိုထွန်းလင်းစေတဲ့ သာသနာပြုပုဂ္ဂိုလ်တွေထဲမှာထူးခြားမွန်မြတ်ပြီးအောင်းလန်တကွန်တဲ့ဖွဲ့အမြင့်ဆုံးအဆင့်ကိုရောက်နေတဲ့ဆရာတော်ဖရာအဖြစ်အတိမတ်ပြုပြီးတော့ယခုလိုပူဇော်တာဟာပူဇော်တိုက်တဲ့ပုဂ္ဂိုလ်ပူဇော်တာလို့ပူဇာစားပူဇာနေရနံဆိုတဲ့မင်္ဂလာတရားတော်တွေထဲမှာလည်း ပူဇော်တိုက်တဲ့ပုဂ္ဂိုလ်ပူဇော်တာဟာကြီးမားတဲ့မင်္ဂလာတစ်ခုပဲအကောင်းဆုံးမင်္ဂလာတစ်ခုကုသိုလ်ကောင်းမှုတွေထဲမှာလည်းထူးခြားတဲ့ပုံညဝိသေသဒီလိုဖြစ်တာမြတ်စွာဘုရားရဲ့တပည့်သားတွေထဲမှာဘုရောမြတ်စွာရဲ့သာသနာတော်ကိုထွန်းပြောင်အောင်ရှေးရန်ကနေဆောင်ရွက်နေကြတဲ့ဆရာတော်တွေကိုနိုင်ငံတော်ကအတိမတ်ပြုပြီးတော့ယခုလိုပူဇော် အဲ့လိုပူဇော်တာကိုပဲထပ်ဆင့်ပြီးတော့ယောသူမြို့သားတွေဆရာတော်ကိုကြီးညိုမိကိုလေးစားကြတဲ့တပည့်တရားဓမ္မတွေကထပ်ဆင့်ပြီးတော့ဂုံကျေးဇူးကိုပူဇော်ကြတာပေါ့အဲ့လိုပူဇော်ခြင်းဟာကြီးမားတဲ့မင်္ဂလာကုသိုလ်ကြီးတစ်ခုဖြစ်ုံမြတ်မကဘူး ပူဇော်တိုက်တဲ့ပုဂ္ဂိုလ်ပူဇော်ခြင်းဖြင့်ရလာတဲ့ပုံညဝိသေသဆိုတာမြတ်စွာဘုရားတခင်ကိုရောမြတ်ကအိမိတ္ထမပိကေနစီအတိုင်းတာတစ်ခုနဲ့သတ်မှတ်ဖော်ပြလို့မရနိုင်တဲ့ကုသိုလ်ကောင်းမှုမျိုးရရှိတယ်လို့ဒီလိုဆိုတာပုဂ္ဂလဝိသေသောဇာနိတ္တဘောလို့ဆိုတဲ့အတိုင်းလောကကြီးမှာ
ထူးခြားပြောင်မြောက်ပြီးအများရဲ့အကျိုးကိုဆောင်ရွက်တဲ့ပုဂ္ဂိုလ်ဥပုဂ္ဂိုလ်များတည်းရဲ့အကြောင်းတည်ရတယ်တည်တဲ့အတိုင်းလဲအတိမတ်ပြုတယ်ကုဒီကနေ့ဓမ္မသဘင်ဆင်ကျင့်ပါဒါဟာလဲဆရာတော်ဘုရားကြီးကိုပူဇော်တာပဲဓမ္မနဲ့ပူဇော်တာဓမ္မသဘင်ဆင်ကျင့်ပါပြီးအမတ္တဒါနဓမ္မဒါနလုပ်တဲ့ကုသိုလ်ရှင်တွေရောတရားလာရောက်နာယူကြတဲ့တရားနာပရိသတ်တွေရော မိမိတို့ရရှိထားတဲ့ကုသိုလ်ကောင်းမှုဖြင့်ဆရာတော်ကြီးကိုပူဇော်ကြတာပူဇော်တယ်ဆိုတဲ့ဥတီချက်နဲ့ဒီပွဲကိုပြုလုပ်တာဖြစ်တော့ကြောင့်အေဗဒမထူးခဲ့တဲ့လုပ်ငန်းတစ်ခုလို့ဒါဖြင့်ဒီလိုပူဇော်တိုက်တဲ့ပုဂ္ဂိုလ်ကိုပူဇော်တယ်ဆိုတာဟာနေရာတိုင်းမှာရှိနေသလားလို့ဆိုနေရာတိုင်းမှာရှိနိုင်တာမဟုတ်ဘူး ဘုရားရဲ့ဆုံးမရထားတဲ့ပုဂ္ဂိုလ်တွေဒါဒီလိုပူဇော်မှုအတိမတ်ပြုမှုကိုလုပ်ကြတာဖြစ်တယ်ပေါ့ဆရာတော်ဘုရားကြီးရဲ့သီလကုံသမာဓိကုံပညာကုံလို့ဆိုတဲ့သာသနာတော်နဲ့ဆက်ပြီးတော့ရတဲ့ရတဲ့ခုံကြီးတွေဟာအင်္ဒမမြားသည့်အတွက်ဓိဋ္ဌိမကပူဇော်တိုက်သေးတယ်လို့ဆိုတာကို ဘုန်းကြီးတို့တွေသိရှိနားလည်ထားကြပါဖြစ်တယ်ဒီလိုသာသနာတော်ကိုထွန်းပြောင်စေနိုင်တဲ့အရေးအချင်းရှိတဲ့ထွန်းပြောင်အောင်လုပ်တဲ့ပုဂ္ဂိုလ်ဥပုဂ္ဂိုလ်များတည်းသာသနာတော်မှာမပေါ်ဘူးဆိုလို့ရှင်ဒီပတ်ဝန်းကျင်တစ်ခုလုံးဟာမိမိနေတာမျိုးပဲဖြစ်မှာတရားဓမ္မအလင်းရောင်ကိုမသိကြဘူးလို့ ဘဝခရီးရှောင်လန်းတဲ့အခါမှာရှောက်တဲ့နဲ့လမ်းလားမရှောက်တဲ့နဲ့လမ်းလားလုံးတဲ့နဲ့အလုံလားမလုံးတဲ့နဲ့အလုံလားဆိုတော့သိနိုင်ဖို့အမှန်တမ်းခဲမှာမြန်မာနိုင်ငံမှာအခုလိုဂျေဆုကြီးမလာတဲ့ဆရာတော်ဘုရားကြီးတွေရဲ့အရေးအချင်းကြောင့်မြန်မာနိုင်ငံကိုသာသနာစတင်ရောက်လာတဲ့အချိန်ကစပြီး နှစ်ပေါင်းတစ်ထောင်ကျော်ကာလထိမြန်မာလူမျိုးတွေရဲ့ယဉ်တဲ့နှလုံးထဲမှာဖရာတရားတန်ကားလို့ဆိုရယရနာသုံးပါးဥထိပ်ထားတဲ့အတိတရားဟာမြင့်မားစွာတည်ရှိနေပြီမြန်မာယဉ်ကျေးမှုနဲ့သာသနာနဲ့မြန်မာယဉ်ကျေးမှုဆိုတာခွဲမရအောင်တွဲဖက်ထားတယ်လို့မြန်မာလူမျိုးတွေရဲ့နှလုံးသားထဲမှာဂိမ့်ပြီးတော့နေတယ် ရသဗျာရဲ့အဆုံးအမကတခြားမြန်မာယဉ်ကျေးမှုကတခြားလို့ခွဲခြားလို့ရနိုင်တဲ့အတိုင်းတာမဟုတ်တော့ဘူးခွဲခြားလို့ရစကောင်းတာမဟုတ်တော့ဘူးမြန်မာယဉ်ကျေးမှုဒီပင်လင်ဗုဒ္ဓရဲ့အဆုံးအမဗုဒ္ဓရဲ့အဆုံးအမဒီပင်လင်မြန်မာယဉ်ကျေးမှုလို့ဒီလိုဖြစ်နေတာပေါ့အဲ့ဒါလို့ဖြစ်ခြင်းဟာအခုလို့ဆရာတော်ဘုရားကြီးတွေရဲ့ခြေဆုလို့ဒီလိုပြော ကျေးဇူးဆိုတာကျေးဇူးတရားကိုတည်တတ်တဲ့ပုဂ္ဂိုလ်တိုင်းဟာဂုဏ်ကျေးဇူးကိုမိမိတို့တတ်နိုင်တဲ့အတိုင်းအတာတစ်ခုအရပူဇော်ကြတယ်ဒီကနေ့တရားဓမ္မဖြစ်တယ်ဘုန်းကြီးတို့လည်းပူဇော်တာပဲလို့စိတ်ထဲမှာမှတ်တမ်းထင်ထားဒါကြောင့်မို့ဒီကနေ့ညတော်ဘာသာဘယံခန္ဓာကိုခုနပူဇာဖြစ်လို့ဘုရားမြတ်စွာရဲ့ ခုံတော်ကျေးဇူးတော်တွေကိုအမှတ်ရပြီးတော့ခုနဝိသိဋ္ဌဂုဏ်လူရှင်ပြည့်တဲ့ဒီကနေ့ဆရာတော်ဘုရားကြီးကိုလည်းပူဇော်ကြရပါပေါ့မြတ်ဗုဒ္ဓ၏အနုတ္တရောပုရိသဓမ္မတာရထိခုံတော်ဆိုအာလဘောရဘာသာဝင်သူတော်စင်တွေသိရှိနားလည်ထားကြတဲ့ခုံကြီးတစ်ခုပဲ ညီမလူမျိုးတွေငယ်စဉ်တောင်ကြီးကလေးဘွားကနေစပြီးတော့ဣတိပိသောဆိုတာကိုရရှိကြသို့တော့ပါဠိအားဖြင့်ရရှိထားတော့လဲအနေတိတ်ပဲကြာကြာနာနာတီးတဲ့ပုဂ္ဂိုလ်ကတော့ရာခိုင်နှုန်းသိမ့်များလားမယ်မထင်ဘူးမိမိတို့ကိုယ်ွယ်စိတ်ကနေတဲ့ဘုရားမြတ်စွာရဲ့ခုံအရေးချင်းတွေကိုလည်းသိရှိနားလည်တဲ့
ဘာဖြစ်လို့လဲဆိုဒီနေ့ဘာသာတရားတွေကိုယ်ကိုယ်နေကြတာဟိုဘာသာကလည်းသူတို့ဖျားရှိတယ်ဒီဘာသာကလည်းဘာသာမှလည်းဖျားရှိတယ်တချို့ကရောကြော်ပြီးတော့ဖျားဆိုတာတဆူတည်းပဲဆိုပြီးဟိုဖျားလို့လို့ဒီဖျားလို့လို့ပြောတာမျိုးတွေရှိသေးတယ်ပုံမွေးလင်းလင်းပြောလို့ရှင်ဗုဒ္ဓလို့ပြောလို့ရတဲ့ဒီလိုအရေးချင်းနေဟာ ပဲပုဂ္ဂိုလ်မှမရှိဘူးခေါရမဗုဒ္ဓတဆူသာလင်ဒီအရေးချင်းနေရှိတယ်ဒီလိုပြောကောင်းကင်ဘုံကနတ်တွေဒီအရေးချင်းရှိတာမဟုတ်ဘူးကုသိုလ်ကောင်းမှုရှိလို့ကောင်းကင်ဘုံရောက်ပြီးတော့နတ်မြတ်မှာဖြစ်နေပြီမဲ့လို့ကိုကျင့်သီလအားဖြင့်ရောတမာတိအားဖြင့်ရောပညာအားဖြင့်ရောယသဝဗျာနဲ့တူဖို့ဆိုတာဝေး အနိဒောင်မှာမနိစပ်ဖို့လို့ဒီလိုပြောအဲ့ဒါတော့ကွာလှမ်းတယ်လို့ပြောလို့ရတယ်ဒါကြောင့်မို့လို့လူမင်းနတ်မင်းဗြဟ္မာမင်းတွေကယသဝဗျာရဲ့ခြေတော်ကိုဥညွတ်ပြီးတော့ရှ िख ိုးကြရတယ်လေးစားကြရတယ်ဖျားပွင့်မှအမှန်တရားကိုသိကြတယ်တပည့်စကြတရားဟောတဲ့အခါမှာ ကောင်းကင်ဘုံမှာတက်တန်းရှိကြစွာဇံရဲ့အစွမ်းတကိုးနဲ့နေထိုင်ကြတဲ့ဗြဟ္မာတွေဟာဓမ္မစကြတရားနာလိုက်မှအမှန်တရားသိပြီးတော့ဓမ္မစက္ခုဆိုတာရရှိပြီး၈၈ကရေသောဗြဟ္မာတွေဟာတရားသူတရားမြတ်ကိုသိခွင့်ရသွားကြမြတ်စွာဘုရားမပွင့်ခင်ကဓမ္မစကြတရားမနာခင်က သစ္စာလေးပါးဆိုတာသိကြတာမဟုတ်ဘူးမြတ်စွာဘုရားရှေးဥစွာထုတ်ဖို့ဟောကြားလိုက်မှဒီပြမာဆိုတဲ့ကောင်းကင်ဘုံကတကိုးကြီးတဲ့ပုဂ္ဂိုလ်တွေဟာလည်းပဲသစ္စာလေးပါးအမှန်တရားကိုသိရှိရပြီတဏှာဝကလွတ်ခွင့်ရသွားကြဘုရားဆိုရင်တဏှာတဲကထွက်ပေါက်မရကြဘူးမရယုံနေမှာဘူးမြတ်မသကားမှာရှိတဲ့အတိုင်း ဗြဟ္မာပြည်မှာတဝင်းဝင်းဝဲစခြင်းမှာတရှုပ်ရှုပ်တယ်နော်အခုဗြဟ္မာကြီးဖြစ်နေပြီမဲ့ကံကောင်းအကြောင်းမလားလို့အာဟုသူတွေမကုန်သေးသည့်အတွက်ကြောင့်အလက်ကျုံးလာတဲ့အခါမှာဝဲစခြင်းထဲမှာတရှုပ်ရှုပ်စားနေတဲ့ဝက်ပုတ်ကြီးလည်းဖြစ်သွားနိုင်တယ်လို့ဒီလိုပြောတာပေါ့နော်ဗြဟ္မာဖြစ်တော့နဂင်းကြီးနဲ့တဝင်းဝင်းနေပြီးတော့ဝက်ပြစ်တဲ့အခါကျနေရွက်ကလေးတစ်ဖြက်ဖြက်ခတ်ပြီး
Pimaga de Vidoro, Chechena, Wama Pipo, Taniare, Malere, Kama. So ye sandy a demaja. But what can ye a trouble mayadi drejum? Blow, Simeon, a book of webs, now so jay. Out done, Pianyo, Dare, Kale, Sidibo, Dido Surabo. Eh, yes, of Yadia, Nalayare, Kajaroma, Tomasa Kusura, Yavi. Through Yatare, a chin in the Kuga. ရှော့ကြသွားခြင်းမရှိတော့ဘူးပြောရမယ်ဆိုရင်ဇမ္မာပြေမှာတဝင်းဝင်းကနေပြီးဝဇ္ဇခြင်းမစင်းတော့ဘူးလို့ဒီလိုပြောမှာပေါ့မြတ်စွာဘုရားရဲ့ကျေးဇူးတရားတွေဟာသူတို့မှလည်းအများကြီးရှိတယ်ပေါ့နတ်တေဆိုတာဇမ္မာလောက်တကူကြည့်တာမဟုတ်ဘူးအလုံးလူမင်းနမင်းတပည့်စကြတရားဟောတဲ့အခါနတ်တွေကအသင်ချေ လူသားတွေကတော့ရှင်ကုန်တင်ညာတဖာပဲဓမ္မစကုဆိုတဲ့တရားမျက်စိပွင့်လင်းပြီးတော့သစ္စာလေးပါးကိုသိသွားတယ်ဉာဏ်နဲ့ပုဂ္ဂိုလ်တွေကမသိသေးဘူးလူသားတွေကပိစဝကိငါဥဒါလင်းမြတ်စွာဘုရားရဲ့တရားဥကိုနာခွင့်ရကြတယ်တူဦးတဲ့တာလင်းအသိဉာဏ်ရသွားတယ်တန်လျာဝကထွက်ဖို့လမ်းစပေါ်သွားတယ်လို့ဒီလိုပြော ဒါကြောင့်မလို့လောကမှာဖျားဆိုတဲ့ပုဂ္ဂိုလ်ဟာဒီအီချင်းနေရှိရမယ်ဒီအီချင်းမရှိလို့ရှင်ကောင်းကင်ကနတ်ဖက်ဖြစ်စေပြမာဖက်ဖြစ်စေဘလောက်ပဲတကူအကြီးအကြီးဒီအီချင်းမပါဘူးဆိုလို့ရှင်ဖျားလို့တမတ်လို့မရဘူးဖ
ဖျားလို့တတ်မှတ်တာဟာအစွမ်းတကူကိုတတ်မှတ်တာမဟုတ်ဘူးပါကိုတတ်မှတ်တာတော့ဆိုအတိညာဉ်ကိုတတ်မှတ်တာဗုဒ္ဓဆိုတာတိတူးလို့အဓိပ္ပာယ်ရပါရီကိုတိတာတော့လို့ဆိုသစ္စာလေးပါးအမှတ်တရားကိုတိတာအေးကျန်တဲ့နတ်တွေပြမာတွေတကူကြည့်ချင်းကြီးလိုက်မယ်လောဘရဲ့တကူကြည့်ကြည့်ယသောဗျာလို့အတိညာဉ်ရှိကြ ဒီညာရှိတဲ့ပုဂ္ဂိုလ်ဟာမရှိဘူးဖြစ်မပြေရောက်နေမဲ့လွယ်မားနေတဲ့ဗကပြမာကြီးလို့ဆိုတာတောင်ရှိသေးတာဒါကြောင့်မို့ဗုဒ္ဓဆိုဒီမှာအတိညာအမြင့်မားဆုံးပုဂ္ဂိုလ်ဆိုတာဘုရားဗတာဝင်သူတော်စင်တွေကဘုရားကိုယုံကြည်တယ်ဆိုဒီမှာတတ္တဟတိတထာဂတ္တဗောဓိန်လို့ဆိုတဲ့အတိုင်း ယသောဗျာရဲ့အတိညာဉ်ကိုယုံကြည်တာအစွမ်းတကူကိုယုံကြည်တာဒီလိုပြောတာမဟုတ်ဘူးတကူယုံကြည်ဒါကိုပြောတာမဟုတ်ဘူးအတိညာဉ်ကိုယုံကြည်တာအတိညာဉ်လောက်အစွမ်းတတ္တိထက်တာမရှိဘူးတကူဆိုတာအတိညာဉ်လောက်အစွမ်းတတ္တိမရှိဘူးအတိညာဉ်လောက်စွမ်းတတ္တိရှိမှအတိညာဉ်ဆိုတဲ့အစွမ်းတကူမျိုးကဒါလေအမှန်တရားကို ဖော်ထုတ်နိုင်တာဖြစ်တယ်။အေးဒါကြောင့်မို့မြတ်စွာဘုရားသခင်ကိုရောမြတ်ရဲ့ဂုဏ်တော်ကျေးဇူးတော်တွေထဲမှာအနုတ္တရောပုရိသဓမ္မတာရထိဆိုတဲ့ဂုဏ်တော်ဟာသင်္ချာရှာပါလာပုရိသဓမ္မလို့ဆိုတာဆုံးမတိုက်တဲ့တရားပုရိသဆိုတာ အမျိုးသားတွေကြီးယွညံ့တာမဟုတ်ဘူးတကယ်လို့မျိုးသားယဉ်ညွတ်နေဆိုရင်လည်းမျိုးသမီးတွေလည်းပါဝင်ဒီလိုဆိုလိုတာသို့တော့ပုရိသဆိုတဲ့စကလုံးဟာတရဝါအလုံးကိုကိုစားပြုတဲ့စကလုံးပဲကိုစားပြုတဲ့စကလုံးကိုယူလိုက်ရင်ပုရိသဓမ္မဆုံးမတိုက်တဲ့တရဝါတာရထိဆုံးမရှင်ကျေးအောင် ဆုံးမတော်မူတတ်တာအဲ့တော့ဘုရားဆိုတာသူ့ဟာသူပွင့်ပြီးသူ့ဟာသူသိပြီးအလကားနေတဲ့ပုဂ္ဂိုလ်မျိုးမဟုတ်ဘူးဆုံးမတိုက်တဲ့ပုဂ္ဂိုလ်ဆုံးမတဲ့ပုဂ္ဂိုလ်လောကမှာမိမဆုံးမဖာမဆုံးမဆိုတဲ့ပုဂ္ဂိုလ်တွေကရိုင်းပြလောကတရားတွေမှာလည်းပဲမိမိတို့ရဲ့အစင်တန်းအားလျော်စွာ ပသံဝေကြီးဒနာနဲ့ပြည့်စုံရင်ဒနာကိုအမိပြုပြီးတော့ရိုင်းပြကြ။ယာရုဂုံသင်ရှိတာဆိုရင်ယာရုဂုံသင်ကိုအမိပြုပြီးတော့ရိုင်းပြကြ။ပညာဂုံကိုအကြောင်းပြုပြီးတော့လည်းရိုင်းပြကြ။အလမန်တို့ဒနာမန်တို့လို့ဆိုတာမမနာတွေတက်ကြ။တက်ပြီးတော့ရိုင်းပြကြတာလေ။အဲ့ဒီလို ရိုင်းပြပြီးတော့မယင်မကြီးဖြစ်နေတဲ့ပုဂ္ဂိုလ်တွေကိုမြတ်စွာဘုရားဆုံးပါတယ်ဆိုတာအခုခေတ်တော့ဆုံးပါတယ်ဆိုတာရိုက်ဆုံးပါတာလည်းရှိတယ်နော်မြတ်စွာဘုရားကရိုက်ဆုံးပါတာမဟုတ်ဘူးနားလည်းအောင်သဘောပေါက်အောင်အတိညာဉ်ရပြီးလိမ္မာယဉ်ကျေးတော့အောင်ဆုံးပါရိုင်းဆိုင်တဲ့ပုဂ္ဂိုလ်ယဉ်ကျေးသွားတယ်ဒေါသခက်ထန်တဲ့ပုဂ္ဂိုလ်ဟာမေတ္တာတက်ရောက်သွားတယ် ဒီလိုဆိုလိုတာဆိုးသွမ်းတဲ့ပုဂ္ဂိုလ်တယောက်ဟာကောင်းမွန်သွားတယ်အဲ့ဒီလိုဆုံးမတိုက်တဲ့ပုဂ္ဂိုလ်ကိုဆုံးမတယ်ဆိုတဲ့အထင်းပဲမြတ်စွာဘုရားဟာအသာဆုံးပဲအသာဆုံးဆိုတော့မြတ်စွာဘုရားနဲ့တူတဲ့ပုဂ္ဂိုလ်ရောရှိနေလို့လားဆိုမရှိဘူးတူတယ်လူမပြောနဲ့အနီးနာနီးစပ်တဲ့ပုဂ္ဂိုလ်တော့မရှိဘူးလို့ဒီလိုဆိုလိုတယ်ဒါကြောင့်မို့အနုတ္တရ အသာဆုံးဆိုဒီမှာဒီနေရာမှာမြတ်စွာဘုရားနဲ့တူတဲ့ပုဂ္ဂိုလ်ကြီးရှိနေလို့အဲ့ဒီထဲမှာအသာဆုံးလို့ဒီလိုပြောတာမဟုတ်ဘူးလိမ္မာယဉ်ကျေးအောင်ဆုံးမတဲ့နေရာမှာမြတ်စွာဘုရားတပါးသာထူးချွန်ထက်မြက်ဆုံးဖြစ်တယ်လို့ဒီလိုဆိုလိုတာပေါ့အနုတ္တရောပုရိသဓမ္မတာရထိဆုံးမတိုက်တဲ့တရားကိုဆုံးမတဲ့နေရာမှာ အထူးကျွမ်းဆုံးပဲ လိမ္မာယဉ်ကျေးအောင်ဆုံးမတဲ့နေရာမှာ
အသာလွန်ဆုံးအထွတ်ထိပ်ရောက်တဲ့ပုဂ္ဂိုလ်ဖြစ်ပါတယ်လို့ဒီလိုဆိုတာ။အေဒီနေရာမှာအနုတ္တရောနဲ့ပုရိသဓမ္မတာရတိဆိုတာကိုဝိသုဒ္ဓိမေတ္တုလို့တက္ကရာတွေမှာအနုတ္တရောကိုခုံတော်တစ်ခုပုရိသဓမ္မတာရတိကိုခုံတော်တစ်ခုလို့ဆိုပြီးတော့ပထမနေ့ခွဲဖွင့်လိုက်တဲ့အခါ ဘုရားကုံတော်၉ပါးမဟုတ်ဘဲနဲ့၁၀ပါးဖြစ်တဲ့နေ့လည်းရှိတယ်။အနုတ္တရောအကုံတော်တစ်ခုပုရိသဓမ္မတာရတိကအကုံတော်တစ်ခုလို့ဒီလိုနှစ်ခုခွဲဖွင့်တယ်။နောက်တနည်းကြတော့အနုတ္တရောနဲ့ပုရိသဓမ္မတာရတိနှစ်ခုပေါင်းမှအကုံတော်တစ်ခုအနေနဲ့ဖွင့်တယ်။အဲ့ဒီနှစ်ခုဟာပါဠိတော်တွေနဲ့ဘယ်ဟာကပုံညီညွတ်တယ်လဲလို့ဆိုလို့ရှိရင် အနုတ္တရောပုရိသဓမ္မတာရတိမခွဲဘဲနဲ့ဂုံတော်တစ်ခုတည်းလို့ပြောတဲ့စကားကပိုပါဠိတော်နဲ့ညီညွတ်တယ်လို့ဒီလိုပြော။ဒီစကားလုံးဟာတာလယနာဝိပင်ကမြစ္စည်းမနိကေတာလယနာဝိပင်ကတုံးပါလေပဲ။ဒီစကားလုံးလေးပါတယ်သောဟောစတိ ယောက်ကစရိယာနာအနုတ္တရောပုရိသဓမ္မတာရတိတဲ့ဆုံးမတတ်တဲ့ဆုံးမတဲ့ပုဂ္ဂိုလ်တွေထဲမှာထိတ်တန်းအကြဆုံးဆုံးမတတ်သူလို့ဒီလိုဆိုလို့ထိတ်တန်းအကြဆုံးဆုံးမတတ်သူလို့မြတ်စွာဘုရားကိုချီးမွမ်းတယ်။အဲ့တော့တာမန်ဆုံးမတတ်တဲ့အနေအထားမျိုးမဟုတ်ဘူးအနုတ္တရပုရိသဓမ္မတာရတိ ထိတ်တန်းအကြဆုံးအထွတ်ထိပ်အရောက်ဆုံးပြောစရာမရှိအောင်ဆုံးမတဲ့နေရာမှာလိမ္မာပတ်နတ်ဆုံးဆိုတဲ့အဓိပ္ပာယ်နဲ့အနုတ္တရောပုရိသဓမ္မတာရတိလို့ဒီနှစ်ပုဂ္ဂိုလ်ပေါင်းပြီးတော့ဆိုထားတယ်။နောက်တစ်ခုအင်္ဂုတ္တရနိကေမှာကေတိတုတ်တံဆိုတာရှိတယ်။အဲ့ဒီကေတိတုတ်တံမှာလည်းပဲမြတ်စွာဘုရားကိုအနုတ္တရောပုရိသဓမ္မတာရတိလို့ဒီပုံနှစ်ပုဂ္ဂိုလ်တစ်ပုဒ်ထဲအနေနဲ့ပဲ
No drone burida de mada de maque chave ne de cure juraha di balido nacune, bovido gaini, signore, bole, david, den dorello. No use on it, I see the pop. Hobby, yes, of Yago, Babilo. Digo no net, chimoyara le. Ama object. Mibari le go dadvi go soma jarabe. Logama sen dat de nebogore le sen go soma jar. Mien dat de nebogore ale mien go soma jar. Noa dat de nebogore ale noa. Gugge se kwe dama. Hola. Tenja betare kwee. Alondrawari go tenja piadavi or soma taj. Eri soma mo mananyari ha. Tama avian, so mammu muri ichibe. Tan the yoga low on so they died at him, two mammy yapu, tabiola, no? Yes of yaya, so mammu, tan the yoga lutu adi tea, see a dogari, along gain on so ma. Hobby, since they are yoga, sing with so ma resor. Say ha, lay my in jedore, lujare, willu yare, mezo yazari, silo yare, kainari, lode, the love valley. They made all the synagogue yet, those of whom are the love of you. Dig any kids with Seneca Kainaro. No. Omi Tongainaro, Baru Boli, Musomo. Dig any kids, Seneca, Yaminiao, Bolai Biro. Olo Lokai, Dilo Lokai. Davi Milu. Through those home, Piata the Mia, the Daniaoga Luda, the Kuma machine. Daniaoga Lupo Nini Dada. Nabi of John Gudu, Roma Bahu, Lupio. Eddie dined down at Dine Line Mesolosi. E don't they be other so mamura reha? Tegego, a simma me woolo baby. That's how we are so mamune, dined at Jill Line Mesin, blue, simma me naivu. Mien tante nesiari gale, mien was so mare. Noa tante nesiari gale, noa was so mare.
ခွေးတတ်တဲ့နဲ့ဆရာတွေတခြားတိရိစ္ဆာန်တွေတတ်တဲ့နဲ့ဆရာတွေဆုံးမကြလူတွေမှာလဲမိဘတွေကသာသမီကိုဆုံးမတယ်ဆရာသမားတွေကတပည့်တွေကိုဆုံးမတယ်အဲ့ဒီဆုံးမမှုအတိုင်းအတာတွေဟာတဘောဇာတောင်မပဲလုံလောက်ချင်မှလုံလောက်တယ်ဟုတ်မြတ်စွာဘုရားဆုံးမလိုက်တာတဘောဇာတွေဆိုရင် ဆုံးမလိုက်လို့ယဉ်ကျေးသွားရင်လည်းတဘဝပဲယဉ်ကျေးတာတာမန်လူတွေဆုံးမတာဟာနောက်ဘဝပြန်ရိုင်းရင်ရိုင်းနေဦးမှာမြတ်စွာဘုရားဆုံးမလိုက်တဲ့ယဉ်ကျေးမှုကိုရသွားတဲ့ပုဂ္ဂိုလ်တယောက်ကတော့ဘယ်တော့မှပြန်ရိုင်းဆိုင်တာဆိုတာမရှိတော့အဲ့ဒါကြောင့်မို့လို့လိမ္မာအောင်ယဉ်ကျေးအောင်ဆုံးမတဲ့ပုဂ္ဂိုလ်တွေထဲမှာတော့မြတ်စွာဘုရားကိုမိသူမရှိဘူးမိသူမပြောနဲ့တူတူလည်းမရှိဘူးနှိ
no drobuli that amount. Pura no de digo, wada, no? Piagongo, I am bubi, sinza, sinza re, comma, dradiari, tutela. Get sinza gia. Yes, of the other game, Kuramiaga, so mada. So ma dite bogo, so retame. Dresan lebare, lule bare, na lebare, pjama leba. ယသောဗျာရဲ့ဆုံးမမှုကိုရသွားတဲ့ပုဂ္ဂိုလ်ဒီထာဝရယဉ်ကျေးတဲ့ပုဂ္ဂိုလ်ဖြစ်သွား။ဉာဏ်တဲ့ပုဂ္ဂိုလ်ရဲ့ဆုံးမမှုကိုရတဲ့ပုဂ္ဂိုလ်ဒီထာဝရယဉ်ကျေးမှုမဟုတ်ဘူးတရင်ကလေးတခဏလေးယဉ်ကျေးမှုသာဖြစ်တယ်။ယသောဗျာရဲ့ဆုံးမမှုကိုရသွားလို့ရှင်ကတော့ထာဝရယဉ်ကျေးသွားတဲ့ပုဂ္ဂိုလ်ဖြစ်တယ်။ကဲအလုံးသိကြတဲ့အတိုင်းပဲ နာလာဂီရီစင်စိုးကြီးပဲကြည့်ပေမိတာရမင်းတို့အစာတသမင်းတို့မကရတိုင်းမှာစစ်ပွဲမှာအသုံးပြုတဲ့စင်စိုးကြီးရန်သူတွေကိုထိုးရန်သူတွေရဲ့အဆောက်အုံတွေကိုဖျက်ချိုးရန်သူတွေရဲ့ဓာတ်လန်တွေကိုပမာမခန့် တိုက်ပွဲဝင်နိုင်တဲ့စင်စိုးကြီးစစ်ထွက်ပြီးဆိုရင်သူ့ကိုအရက်တွေတိုက်ပြီးတော့ရှေ့တန်းကလွတ်လိုက်လို့ရှင်ရန်သူကိုရွရွချွန်ချွန်ချေမုန်းတဲ့တတိကောင်းတဲ့စင်ကြီးပေါ့အဲ့ဒီစင်ကြီးကိုအရက်တွေကိုထပ်ပြီးတော့ပို့တိုက်ပြီးရသော်ဗျာဆုံးကဝင်လာတဲ့လမ်းရဟန္တာငါးတွေနဲ့ဆုံးကဝင်လာတဲ့လမ်းကြားမှာ တိတ်လို့မရနိုင်တဲ့နေရာမျိုးအရောက်မှာဒီစင်ကြီးကိုအရက်တိုက်ပြီးတော့လွှတ်လိုက်တာစဉ်းစားသာကြည့်တော့ဘလောက်အန္တရာယ်များမယ်ဆိုတာစဉ်းစားကြည့်ဒီစင်ကြီးကငကိုကမှရှူရှူရှဲရှဲနဲ့စင်စိုးကြီးဖြစ်တဲ့အချိန်မှာအရက်ပါတိုက်လိုက်တဲ့အခါကျတော့သူ့ရဲ့ဆိုးစရာမရှိတော့အရက်ဝင်သွားတဲ့အခါမှာ ရန်သူစစ်ပွဲမှာဆိုလို့ရှိရင်အမြဲတမ်းအောင်ပွဲခံနေတဲ့နာလာဂီရီစင်ကြီးဆိုးကျင်တဲ့ဆိုးတဲ့စင်စိုးကြီးအဲ့ဒီစင်ကြီးကိုမြတ်စွာဘုရားနဲ့တန်ခါးတွေဆွမ်းကလာတဲ့လမ်းဘေးမှာတိမ့်စရာမရှိတဲ့လမ်းကြားထဲမှာဒီစင်ကြီးကိုလွှတ်လိုက်တာလေရှန္ဒနာဆိုတာဆိုရင်စိတ်တွေအလွန်များတယ်စင်ကြီးလာနေတာကိုကြည့်ပြီးတော့ရှန္ဒနာဟာ မြတ်စွာဘုရားပေါ်မှာလည်းအလွန်ချစ်ခင်တဲ့စိတ်ဓာတ်ရှိတော့ဘုရားကိုစင်ထိုးသတ်မှာတိတ်ကြောက်တယ်ဒါကြောင့်မို့သူကိုယ်တိုင်ပဲအသေးခံမယ်ဆိုပြီးတော့ဘုရားရှိရတက်ရတဲ့ရုပ်ရုပ်သဲသဲတောင်မှဖြစ်သွားနိုင်တယ်အဲ့ဒီအချိန်မှာမြတ်စွာဘုရားတခင်ကိုရောမြတ်နမောင်းကြီးမြောက်ပြီးတော့နေရကြီးကုတ်ပြီးတော့ထောင်ပြီးတော့ပြေးလာတဲ့ဆင်ကြီးဟာ ယသောဗျာတခင်ကိုရောမြတ်ရဲ့မေတ္တာဓာတ်ခန္တီနဲ့မေတ္တာယသောဗျာရဲ့မေတ္တာဓာတ်ပို့လွှတ်လိုက်တာဆင်ကြီးရဲ့နှလုံးသားထဲမှာယသောဗျာမေတ္တာဓာတ်တွေလည်းရောက်သွားရောအမှုပြေယုံနေမကဘူးသူ့ရဲ့စိတ်ဆိုးစိတ်မိုက်တွေဒေါသခက်ထန်တဲ့ဆင်ကြီးဟာ
ยัสสิไม่ปี้တော့ပြေးလာတဲ့ဆင်ကြီးမြတ်စွာဘုရားကမေတ္တာတန်နဲ့ဖြန့်ကျက်ပြီးတော့ပို့လိုက်တဲ့အခါမှာမြတ်စွာဘုရားရဲ့အနီးလေရောက်ရောလိမ္မာယင်ကျေးပြီးတော့မြတ်စွာဘုရားကိုကိုလုံးဝုတ်ပြီးမြတ်စွာဘုရားကိုရှစ်ခုံးဝတ်ချတယ် ရင်ကျေးလာတဲ့ဆင်လိမ္မာကြီးတကောင်ဖြစ်သွားတယ်အဲ့တော့မြတ်စွာဘုရားကဘာနဲ့ဆုံးမတာတုံးလို့မေးလို့ရှင်စကားတစ်ခေါင်းမှမပြောရသေးပါနဲ့ဆုံးမလိုက်တာတုံးဆိုမေတ္တာနဲ့ဆုံးမတယ်မေတ္တာနဲ့ဆုံးမပြီးမြတ်စွာဘုရားကဆင်ကြီးရဲ့နှစ်ဖူးခေါင်းဟောဥထိတ်လေးကိုလက်တော်နဲ့သုံးသပ်ပြီးတော့မင်းမမိုက်နဲ့ ငါတို့ဖျားပြင်းမှားမိလို့ရှင်မင်းဒုက္ခရောက်လိမ့်မယ်မပြင်းမှားတဲ့မို့လို့မေတ္တာကရုဏာလွှမ်းခြုံတဲ့စကားနဲ့မိန့်ကြားလိုက်တဲ့အခါမှာဆင်ကြီးဟာဖျားကိုဝတ်ပြုပြီးနောက်ဆုံးပြီးတော့လိမ္မာယင်ကြီးတဲ့အတွင်တရံဘယ်သူကမှဒုက္ခမပေးတော့တဲ့ အနေထားမျိုးရောက်သွားတယ်။ရှင်တော့အသိဉာဏ်မရှိဘူးဆိုတဲ့တိရိစ္ဆာန်ကိုတောင်းစိတ်ဓာတ်ပြောင်းလဲသွားအောင်ဆုံးမတာ။ဒီလိုရိုင်းပြနေတဲ့တိရိစ္ဆာန်တကောင်ကိုဘာနဲ့ဆုံးမတာတုံးဆိုမေတ္တာနဲ့ဆုံးမလိုက်တာ။အဲ့တော့မြတ်စွာဘုရားရဲ့မေတ္တာဓာတ်ဟာလေဘလုံးအစွမ်းထက်တယ်။ဒါကြောင့်မို့မေတ္တာနဲ့ဆုံးမလိုက်လို့လိမ္မာယင်ကြီးသွားတဲ့နာလာဂီရိဆင်ကြီးဟာအရင်ကလိုဘယ်သူမှ
ဆိုတာဒီလိုရိုင်းပြနေတယ်တရိစ္ဆာန်သရဝဘင်ဖြစ်စေလိမ္မာယဉ်ကျေးသွားသည့်အထီအောင်ဆုံးမရဘူးအေးစင်စရာတွေဆုံးမကြတယ်ဘာနဲ့ဆုံးမစင်ကြီးကိုထူကြိုးတွေနဲ့တုတ်လှန်တွေနဲ့ထိုးနေရွက်ကိုပေါချုံနဲ့ပေါနာကျင်အောင်လုပ်ပြီးတော့စင်ကိုဆုံးမကြတာသူတို့လုပ်တာယသော်ဘုရားကြတော့စင်ကြီးကိုအဖျားလေးနဲ့မှနာကျင်အောင်လုပ်တာမရှိဘူးစိတ်နှလုံးနူးညံ့ပျော်ပြောင်းသွားအောင်မေတ္တာဆိုတ
သူ့ရဲ့နာမည်ကိုသူ့ဖေရပေးထားတဲ့အဟိန္ဒကတဲ့ဘယ်သူကမှမညင်စဲဘူးဆိုတဲ့နာမည်မညင်စဲသူသဘောကောင်းသူဆိုတဲ့နာမည်နဲ့ပေးထားတာအေးအပေါင်းသင်မှားတယ်ပေါင်းသင်မှားတယ်ဆိုတာတဖက်လက်နဲ့လူသားသမားဖြစ်သူရောက်အောင်ဘယ်သူကလှုပ်လိုက်တာတော့လို့ဆိုသူ့ကိုပညာသင်ပေးတဲ့တက္ကသိုလ်ဆရာကြီးကလှုပ်လိုက်တာ တဖက်လက်နဲ့လူသားသမားဘွားရောက်သွားတယ်ဆရာခိုင်းလို့အဲ့ဒါလည်းအလွန်သတိထားစရာကောင်းတာနော်တဖက်လက်နဲ့လူသားသမားဖြစ်သွားစားတာသူခင်ဗျာ
ပင်ကိုကစရိုက်ဆိုးမဟုတ်ဘူးအတိညာမတန်ထက်မြက်တယ်ညာကောင်းတယ်သို့သောစရိုက်ကတော့မဟုတ်မခံတဲ့စရိုက်တော့သူ့မှာရှိကုန်ရတန်တရာမှာလူဖြစ်တဲ့အချိန်မှာဆိုရင်အင်္ဂုလိမာလာရဲ့ဇာတ်ကြောင်းတွေကိုပြန်ကြည့်မယ်ဆိုလို့ရှင်ပေါရိဒါရာတို့လိုရိုင်းပြတဲ့ဟာတွေ လူသားစားတာတို့ရက်စက်တဲ့ကြံ့ကြုတ်တဲ့ဆိုတော့ဘလူတွေတို့သူဖြစ်ခဲ့တဲ့ဘဝတွေကအကြမ်းတမ်းနေကြစရိုက်ဆိုတာတော့လူတွေမှာပါတတ်တယ်စရိုက်တို့ဝါသနာတို့ဆိုတာရှိတယ်ဒါကြောင့်မို့ဒီကနေ့ခေတ်သာသနာတော်နဲ့ကြုံတွေ့တဲ့အခါမှာကိုယ်စရိုက်ကိုယ်ဝါသနာလေးကိုကဲခတ်ပြီးတော့မကောင်းတဲ့စရိုက်မကောင်းတဲ့ဝါသနာဆိုရင်ပြင်ဖို့လိုအပ်တယ်ပေါ့ အေးပြင်ဖို့တော့မစင်စားဘဲနဲ့တချို့ကဘာပြောဝါသနာကိုမတားနဲ့ဝါသနာပါလို့လောက်တာကောင်းတဲ့ဟာဝါသနာပါတော်တာပေါ့မကောင်းတာကြတော့တားရပေးမယ်ပေါ့ကိုယ့်အကိုယ်လည်းပြင်ရမှာမပြင်ဘူးဆိုရင်ဒီဇေယျဆိုးကြီးကအလိုက်ကန်းဆိုးမသိဘဝတိုင်းမှာကို့ရုပ်ရဲ့အစင်းရဲ့ဖြစ်ပြီးကိုယ်တဏ္ဍာမှာဆိုးရတဲ့ကံကြမ္မာပုံရိပ်တွေကိုဖြစ်ပေါ်စေတယ် အင်္ဂုလိမာလာနောက်ဆုံးဘုရားရောက်တဲ့အချိန်တောင်မှပဲအတိအကျရှိတဲ့ပုဂ္ဂိုလ်ဖြစ်တော်လည်းပဲဆရာဆိုးလေးကပါလာသည့်အတွက်ကြောင့်လူသားတမဘုရားရောက်သွားတာအကယ်၍သာဆရာကောင်းတယ်ဆိုရင်ဆရာလုပ်တဲ့ပုဂ္ဂိုလ်ကတစ်ဖက်လက်နဲ့တိုက်တွန်းအောင်လုပ်မှာမဟုတ်ပါဘူးဆရာကောင်းရှိရင်မကောင်းတဲ့ဝါသနာဘီဇအခန့်ရှိသည့်အတွက်ကြောင့်သူဟာဒီလိုဘုရားရောက်သွား ဒီလေအင်္ဂုလိမာလာကိုဆုံးမတာလေးလည်းကြည့်အောင်အင်္ဂုလိမာလာဟာဒီတော်ရံနဲ့ဖြတ်သန်းသွားလာတဲ့လူဆိုရင်ဆင်နဲ့လာမြင်းနဲ့လာဘယ်သူမှအလွတ်မပေးဘူးဘယ်သူမှအလွတ်မပေးဘူးသူ့အတန်ကြားရင်ဆင်လည်းပြေးရတာပဲမြင်းလည်းပြေးရလူအုပ်လည်းပဲမခံနိုင်ဘူးပျို့ကွဲပျက်စီးပျို့လဲပြီးတော့ပြေးပြီးသူ့ရဲ့လက်ချက်နဲ့အသက်ထွက်ကြအောင် အဲ့လိုနောက်ထီအောင်တန်ဆွမ်းပြီးတော့ကြံတန်းရိုင်းပြတဲ့ပုဂ္ဂိုလ်အေးမြတ်စွာဘုရားလည်းကြွလာရောတောင်ကုန်းလေးတစ်ခုပေါ်ကနေပြီးဓာကြီးထောက်ပြီးတော့စောင့်နေတာဖျားလည်းရောက်ရောတောင်ပေါ်ကပြည့်စင်ပြီးတော့ဖျားကိုဓာနဲ့လိုက်ခုတ်တာအဲ့လိုလိုက်တဲ့အခါမှာမြတ်စွာဘုရားနာမှာမိလူမိလူနဲ့မိကိုမမိဘူးဘာနဲ့အခုမှတူတော့ဆိုခုခေတ်လမ်းလျှောက်ဆက်နဲ့လမ်းလျှောက်နေတယ်လို့ပဲ အင်္ဂုလိမာလာကြီးကရှေ့ကိုတက်လို့မရ။နော်လမ်းလျှောက်ဆက်ပေါ်မှာလမ်းလျှောက်နေတဲ့လူကရှေ့ရောက်မှာမရောက်တာ။လူကတော့ရှောက်နေရတယ်။အဲ့ဒါလိုပဲ။သူကလည်းဖျားနာကိုရောက်မကတ်နိုင်ဘူး။မြတ်စွာဘုရားရဲ့တကူတော်နဲ့ဖျားကိုလက်လမ်းမမိဘူး။ဖျားနဲ့သူဟာအကွာအဝေးက ဖက်ဖက်မောနီအောင်လိုက်ပေမဲ့မြတ်စွာဘုရားပုံမှန်သွားနေတာလေးကိုမမိဘူးမမိတဲ့အခါကျတော့မှတိဋ္ဌသမဏကိုတော်ရက်လိုက်ဆိုပြီးတော့အော်တာအော်ဟစ်ပြီးတော့ပြောလိုက်တာအဲ့ဒီမှာမြတ်စွာဘုရားကနောက်တော့လှဲ့ပြီးဘာမင်းရှိတော့ဆိုငါကရက်နေတာပါတဲ့မင်းပဲရက်ဖို့လိုပါတယ် အဲ့ဒီစကလုံးကသူ့ရဲ့နှလုံးသားကိုထိသွားနှလုံးသားကိုထိသွားတဏ္ဍာန်ပုဂ္ဂိုလ်ဆိုမထိဘူးသူကအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ငါရက်နေတာပါတဲ့မင်းမဲ့ရက်ဖို့လိုပါတယ်မင်းသာမရက်သေးတာပါဆိုသူစိတ်ထဲမှာဒီစကလုံးလေးကိုကြားလိုက်တဲ့အခါဟာသွားနေရတဲ့သူကငါတော့ရက်နေတာမင်းမဲ့ရက်ဖို့ငါကရက်ပြီးအော်တာကြတော့မင်းမဲ့ရက်ဖို့လိုပါတယ်လို့ပြောတာအဓိပ္ပာယ်ရှိတယ်ပေါ့ အဲ့ဒီမှာသူသိကျင်တဲ့စိတ်ကြောင့်မြတ်စွာဘုရားကိုမေးတယ်။နေပါဦးအရှင်ဘုရားကရက်တယ်ဆိုတာဘာပြောတာလဲ။အေးလေးတဲ့ငါကသူများအသက်တွေမတတ်တော့ဘူး။အကုသိုလ်လုပ်တယ်အကုန်ရက်ပလိုက်ပြီတဲ့။တန်တရာမှလည်းငါရက်ပလိုက်ပြီ။မင်းကအကုသိုလ်လုပ်တယ်မရက်သေးဘူး။တန်တရာမရက်သေးဘူး။ငါကတော့ရက်လိုက်ပြီလို့ဒီလိုအဓိပ္ပာယ်နဲ့ပြောတာဆိုအဲ့ဒီကြတော့မှသူဟာ အသိဉာဏ်တွေပွင့်သွားပြီလက်ထဲပါတဲ့ဓာတ်တွေလေးတွေလန်တွေအကုန်ပြစ်ချပြီဖျားရှိမှဒူးထောက်ကဲကြည့်လေ
အလွန်ရိုင်းပြပြီးတော့သိုးသွန်းတဲ့အင်္ဂုလိမာလာကြီးဟာတခဏလေးအတွင်းမှာပဲလိမ္မာယင်ကျေးသွားတယ်စကားလေးတစ်လုံးနဲ့တင်လိမ္မာယင်ကျေးသွားတာချိဒါတမင်ရွေးချယ်ပြီးတော့ပြောတဲ့စကားဆုံးမစကားလေးဟာအမတမ်းမှထိရောက်တယ်လို့လောကယင်ကျေးသွားတယ်သူလောကယင်ကျေးသွားပြီးမြတ်စွာဘုရား ธรรมยหันภิกขุณตองมีพระเนี่ยอยู่จ้องหน่อไล่ตัวเราเอริโลที่อ๋อเลมายินเจตัวเราเบดอมะตุนยะอัตตตัตถะไม่รู้ดอกดาวมุยัดดอหันปกิณีอริยายะสาติยะสาดอนาวิสานามิตินไสสะปานังสีวิตังโหรปิตาอริยะสัตยะหันญะผิดแต่เฉิงก็ซะบีตัตโลเรใส่เนี่ยเวตัตวะโกมะตัตมิเรสรัตตุ မမှတ်မိပါဘူးမသိပါဘူးဆိုလိုတာဘယ်တတ္တဝါကိုမှမသဘူးလို့ဒီလိုရဲရဲရင်ထာဝရလိမ္မာယင်ကျေးမှုရသွားအောင်ဘသူအစွမ်းလဲလို့ဆိုမြတ်ဗုဒ္ဓရဲ့အစွမ်းပဲဒါကြောင့်မို့မြတ်စွာဘုရားကအနုတ္တရောပုရိသဓမ္မသာရထေလို့ခေါ်တာဒီလိုဆုံးမနိုင်တဲ့ပုဂ္ဂိုလ်တယောက်မှမရှိဘူးအေးပတိနေရီကောသလမင်းကြီးတို့သူမိပါတယ်တို့ သူတို့သာတော်ထဲမှာတောင်းကျမ်းနေတာဆုံးမမယ်မဆုံးမနိုင်ဘူးကောသရမင်းကြီးလည်းမဆုံးမဝင်ဘူးသွားပြီးတော့မြတ်စွာဘုရားကြတော့စကားလေးတခွန်းနဲ့တည်းပဲလိမ္မာယင်ကျေးသွားအောင်တွင်တဲ့နိုင်စွမ်းရှိတယ်အဲ့ဒါကြောင့်မို့အနုတ္တရောပုရိသဓမ္မသာရထိဆုံးမတိုက်တဲ့ပုဂ္ဂိုလ်ဆုံးမတဲ့နေရာမှာတော့အထွတ်ထိပ်ပါပဲဒီလိုကုန်လူဝိသေသာချီးမွမ်းရ မြတ်စွာဘုရားဂုဏ်တော်တွေကိုအာယုံပြုတ်ပြီးဗုဒ္ဓနုဒတိပွားတဲ့အခါမှာအဲ့ဒီလိုပွားရခုဏတော်တွေကိုတွေးပြီးတော့စိတ်ထဲမှာကြည်နူးလာသည်တွေးအဲ့ဒီလိုမဟုတ်ဘဲနဲ့ပရိဂိုင်ပြီးတော့အရဟံအရဟံအရဟံနဲ့စိတ်ကရောက်ချင်ရာရောက်ပြီးနေရင်တော့ဗုဒ္ဓနုဒတိအစစ်ဖြစ်မှာမဟုတ်ဘူးနော်ဗုဒ္ဓနုဒတိအစစ်ဖြစ်မှာမဟုတ်ပရိဘတ်နဲ့ပဲသွားနေတာဖះရှိမှာတော့ပရိစိတ်တဲ့လူ
ပရိပတ်မြင်မြင်ရအောင်လုပ်တဲ့လူတောင်ရှိသေးတယ်အဲ့တော့ဒါကြောင့်မို့လို့ဘုရားတော်တတိကုန်ပွားတယ်ဆိုတာဖျားကုန်ရဲ့အာယုန်လေးတွေကိုတစ်ခုချင်းတစ်ခုချင်းအတိပ္ပယ်နားလည်ပြီးတော့ပွားများမှအကျိုးရှိတာအဲ့ဒါမှတကယ်ကုန်တယ်ကိုစိတ်ရောက်အောင်အဲ့ဒါလို့မဟုတ်ဘူးဆိုလို့ရှင် ကျုပ်ပြီးတော့အလုံးကြီးရှည်တွက်တာပဲရှိမှာပဲကုသိုလ်မရဘူးတော့မဟုတ်ဘူးပေါ့သို့တော်လည်းအနှစ်သာရရဖို့ဆိုတာဗုဒ္ဓမခင်ဒါကြောင့်မို့ဘုရားကုံကိုအာယုံပြည့်ချင်တဲ့ပုဂ္ဂိုလ်တိုင်းမာလီမြို့မှာဆိုလို့ရှိရင်မာမြတ်မုနိဖရာကြီးမနေ့စောကြီးသွားပြီးတော့ဖူးကြတယ်ဖူးတဲ့အခါမှာစိတ်ထဲနှလုံးထဲကနေအာယုံပြူပြီးတော့ အရဟံသမ္မာသမ္ဗုဒ္ဓတို့ခုစီတို့ခုစီအခုလိုအနုတ္တရပုရိသဓမ္မသာရတိဆိုအင်္ဂုလိမာလာ၄ပါးအောင်ဆုံးမလိုက်တာတို့နာလာဂီရိစင်ကြီး၄ပါးအောင်ဆုံးမလိုက်တာတို့အဲဒီလိုစန္ဒမူလာလေးတွေကြည့်ပြီးတော့မြတ်စွာဘုရားရဲ့အကြီးချင်းဂုဏ်တော်တွေထဲမှာစိတ်ရောက်မယ်ဆိုရင်တော့တကယ်ကိုဘုရားတော်တတိပဲစိတ်ကြည်နှုမှုဆိုတဲ့ဘုရားတော်တတိကမ္မထံဖြစ်လာ ဘုရားနုဒတိကမ္မထာကရည်ရွယ်ချက်နှစ်ခုရှိရ။နံပါတ်၁ကတမ္ပဟံတဏ္ဍဆိတ်ကြည်နူးလာအောင်ဘုရားကုံကိုပွား။နောက်တစ်ခုကဝိပဿနာထာဆိတ်ကြည်နူးလာတဲ့ပီတိတွေဖြစ်အောင်ပွားပြီးအဲ့ဒီပီတိကိုဝိပဿနာရှုလိုက်လို့ရှင်ဘုရားနုဒတိအခြေခံတဲ့ဖြစ်ပေါ်လာတဲ့ပီတိကိုဝိပဿနာရှုရင်းကနေပြီးတော့ ญาณဖြစ်သွားတဲ့ပုဂ္ဂိုလ်တွေအများကြီးရှိတယ်ဒီလိုဆိုလိုတာဘုရားကုံကိုအာယုံပြုတ်ပြီးတော့ခြင်နူးတဲ့စိတ်တွေရအောင်ကိုနားလည်တဲ့ခုံလေးတွေကိုအာယုံပြုတ်ပြီးတော့ခုံတော်တွေကိုအာယုံပြုတ်ပြီးတော့အခုလိုနှလုံးသွင်းစင်ကြရမယ်ပီတိဖြစ်လာသည်ထည့်အောင်စင်ကြရမယ်ဒီလိုပြောတာเนาะဒါကလူသားတယောက်ကိုဆုံးမ
Ludamogu Natema Bawe, Madame Chandan Yambiade, Alauga Biluji, Somare, Surale. Alundi Jarabe. Manada was Somare, Surale, Alundi. Alauga Biluji, Soye. Alongo Yainzine, Bilujia. Yes, of Yaga, Soma Lalu, Diarama, Hobio Ladeka, Blouti, Yinje, Aronzo. No? Put over that when it down Dulu, Piojaela, Dulu, Seta Taela. Sandamuna, you Virojia. Alauga Bilujia, Yes, of Yaboma, Blau Leza Dore, Sura, T. Tonghang, Wisreta, me. Kama, Kama, Pura, Pura. Namata mano tambodan, tamata sa, tu tamatan, tu bioresaga. To be are, de yuan, the muani, the mu. Tuala lebade kamare. Yes of yaye, mangane boda pshimu. De arom yaye, mangane de mapshimu. Amyera ute bansen biro, shikobi duavare. ပဲသွားသွားပါလှုပ်လို့တပည့်တော်ဘုရားကိုဥထိတ်ထားပါတယ်ဘလောက်ယဉ်ကျေးသွားတော့ကဲအေးခဏိဗုဒ္ဓဘာသာဝင်သူတော်ရှင်ဒီစိတ်ဓာတ်မျိုးမွေးတာတပည့်တော်ဈေးသွားသွားပါလှုပ်လို့အိမ်အလုပ်တွေလှုပ်လို့မြတ်စွာဘုရားကိုပဲဥထိတ်ထားပါတယ်ဘုရားကုံတော်ကိုအမြဲတမ်းတတိယပြီမြတ်စွာဘုရားကိုကြည်နူးတဲ့စိတ်နဲ့အမြဲတမ်းပူဇော်ပါတယ်ဆိုတဲ့စိတ်နေနမတ္တမာနောတံဗုဒ္ဓံ ယေရှုဗျာကိုအမြဲတမ်းရှိခိုးနေပါတယ်လို့ဆိုလို့ရွာတွေရွာနေတွေရွာမြို့တွေရွာမြို့တွေမြို့ရွာမြို့တွေမြို့အလုံးငန်းကန်ကိစ္စတွေနဲ့တွန်းလာတဲ့အခါဘုရားကိုရှိခိုးပြီးတော့တွန်းနေပါတယ်စိတ်ထဲမှာအဲ့ဒီလိုယေရှုဗျာကိုတကယ်ကိုစိတ်ထဲအာယုန်ထဲမှာအမြဲတမ်းရှိခိုးပြီးတော့နေပါတယ်ဆိုတာကိုအာလောကပိတူကြီးကပြောကြတာ အဲ့လောက်ထီအောင်လိမ္မာယဉ်ကျေးသွားတယ်လို့အလွန်ရိုင်းဆိုင်တဲ့ခရိုင်းဆိုရင်သူ့ဘိမှန်နဲ့ရောက်လာတဲ့ပုံကိုယ်တွေသူတော်ကောင်းတွေယသိသူတော်ကောင်းတွေအဲ့ဒီပုံကိုယ်ကြီးတွေဇံရယသိကြီးတွေတခါတခါရောက်လာသူနှိမ့်ဆက်လွတ်လိုက်တာယူသွားတာတွေရှိတယ်ခြေတစ်ချောင်းကင်ပြီးဟိုဘက်ပြစ်လိုက်တာတွေရှိတယ်အဲ့ဒါလို့သူနှိမ့်ဆက်ခဲ့တာတွေကအများကြီးပဲယေရှုဗျာကြတော့ တိခဏ်ချင်းခွင့်လွှတ်ခြင်းကရုဏာထားခြင်းမေတ္တာပွားခြင်းဆိုတဲ့စိတ်ဆွမ်းအားတွေကိုလူတကိုးအသုံးပြုတာမဟုတ်ဘူးမြတ်စွာဘုရားတကိုးနဲ့ကာကွယ်တာမဟုတ်ဘူးတကယ်ကိုမေတ္တာကရုဏာနားလည်အောင်ပြောပြခြင်းဖြင့်ရိုင်းပြတဲ့အလာဝကပိလူကြီးကိုမြတ်စွာဘုရားဆုံးမတော်မူခဲ့တယ်ဒါကြောင့်မို့အနုတ္တရောပုရိသဓမ္မတာတိခုံကြီးဟာ အေဒံမထူးခြားတဲ့ခုံကြီးတစ်ခုပဲလို့ဒီလိုကြည်နူးစရာကောင်းတယ်အေဒါရင်လားလို့ဆိုတော့ဟိုကောင်းကင်ဘုံမှာဒီကနေ့ကောင်းကင်ဘုံကသာဝရဘုရားကိုးွယ်တဲ့ပုဂ္ဂိုလ်ကြီးကိုးွယ်တယ်ဆိုတာပြမာကိုကိုးွယ်နေကြတာမှန်ဟုတ်ကော့ဆိုတာပြမာကိုပဲပြောတာ အဲ့ဒီကိုယ်ွယ်နေတဲ့ပြမာကြီးပကဆိုတဲ့ပြမာကြီးဟာတကူတော့ကြီးပါရဲ့သူကသူလောကကြီးကိုဖန်ဆင်းတယ်လို့သူဖန်ဆင်းတယ်လို့ဒီလိုထင်ပြီးတော့သူနေတဲ့ပြမာဘုံကြီးဟာမအိုမနာမသိ ထာဝရဘုံကြီးဖြစ်မှတ်ယူနေတဲ့ပြမာကြီးမြတ်စွာဘုရားကအေးဗကမြမာကြီးကမှားရွေးတဲ့အယူအဆတွေယူဆနေတာလမ်းမှန်ကိုပို့ဖို့ဆိုပြီးတော့ကြီးမားတဲ့ကရုဏာတရားနဲ့ပြမာပြည်ကိုကြွသွားတာမြတ်စွာဘုရားကြွလာတာလဲမြင်လိုက်ရောဘာလို့လဲသာကတံတေဘောဂောရမ ဒီလာရာဟာကောင်းသောလာခြင်းမှာဆိုပြီးမြတ်စွာဘုရားကိုကြိုးစိုးတယ်ပေါ့ခုခေတ်လို့ပြောရင်ဝါကန်းလောက်တာပေါ့ကြိုးပြီးတော့သူကဘာပြောလို့ရှင်ကောရမဒီလာရာကောင်းတယ်ဟောရိဘုံဟာနေသဒုက္ခ
ဘယ်တော့မှမပြောင်းလဲဘူးဘယ်တော့မှမအိုမနာမသိဒီဘုံရောက်လာလို့ရှိရင်ဘယ်တော့မှနောက်ကျောင်းမပြန်ရတော့ဘူးဦးဇင်းနာကျင်တည်ခြင်းနေလုံမြောက်ပြီးတော့နေသထာဝရဘုံဖြစ်တယ်လို့အဲ့ဒါလို့စီးပြီးတော့နှုတ်ဆက်ကြိုးစိုးတဲ့စကားလဲပြောလိုက်ရောမြတ်စွာဘုရားကဘာပြောလိုက်တုံးဆိုပြီးဘာကပြန်မှားကြီးဟာအမောင်တဲကအဝိဇ္ဇာရဲ့အလွန်မောခန်းနေရတာပါလား မောင်ကြနေတာမသိတာဆိုလိုက်တာမသိခြင်းဆိုတဲ့အဝိဇ္ဇာတရားကလွှမ်းမိုးထားလို့လွယ်လွယ်မှားမှားပြီးပြောနေတယ်မမြဲတဲ့ဘုံကြီးကိုမြဲတယ်လို့ပြောနေတယ်ဟောအဝိဇ္ဇာကတောင်းဝတ္တအဝိဇ္ဇာတဲ့ရောက်နေပါလားမောင်ကြီးတဲ့ရောက်နေပါလားလို့ဒီလိုပြောတော့ဘေးကပြမာတွေကတောင်းပါပဲဒါကမဟာပြမာကြီးအဲ့ဒါလို့မပြောပါနဲ့လို့ ဝင်ပြီးတော့ကန့်ကွက်တယ်ဖရာနောက်ဆုံးကြတော့ပကပြမကြီးကလက်လျှော့သွားသူ့ရဲ့အတိတ်စာကြောင်းတွေကိုမြတ်စွာဘုရားကအရှင်းပြသူမမြင်တာတွေကိုဖရာကပြမပြေကိုဘယ်လိုကုသိုလ်တွေလုပ်ခဲ့လို့ပြမပြေရောက်တယ်ဘာကုသိုလ်ကြောင့်ရောက်တယ်ရောက်ပြီးတဲ့အခါမှာဘယ်တော့မှဒီပြမပြေကတေးရမယ်ဆိုတာတွေပါသူ့ရဲ့တက်တန်းနဲ့ ဘုံဘဝတွေကိုပါမြတ်စွာဘုရားကနောက်ကျောင်းပြန်ပြီးတော့တခုစီရှင်းထုတ်လိုက်တဲ့အခါကျတော့သူ့ဘဝဟာနေသဒုဝထာဝရဘုံကြီးမဟုတ်ဘူးဆိုတာသူသဘောပေါက်သွားနောက်ဆုံးမှလက်ခံသွားတယ်အဲ့ဒါလို့လက်ခံသွားပြီးအမြင်မှန်ရသွားသည့်အထိအောင်တကိုးကြီးတဲ့ပြမာကြီးနဲ့ရှင်းပြန်ပြီးတော့မြတ်စွာဘုရားကကုလိုလိမ္မာယင်ကျင်းအောင် အမှန်တရားကိုသိအောင်ဆုံးမနိုင်စွမ်းရှိတယ်ပေါ့။ပြမာတွေဘလောက်တကိုးကြည့်ကြည့်ရသော်ဗျာနဲ့ပြိုင်ဆိုင်တဲ့အခါနောက်ဆုံးမှာခုခေတ်စကားနဲ့ပြောမယ်ဆိုရင်ဟိုက်တင်စီးပေါ့တူတူပုံးနဲ့ခေါ်တာပေါ့နော်။ပုံးကြတာတယောက်တယောက်ရသော်ဗျာနဲ့ပြမာနဲ့ပြမာကြီးက သူပုံးွယ်မယ်တဲ့သူ့ကိုတွေ့အောင်ရှာမယ်။မြတ်စွာဘုရားကစိန်လိုက်ပေါ့။အေးပြမာကြီးကတေးသေးလေးဖန်ဆင်းပြီးတော့ပုံးတာ။မြတ်စွာဘုရားကသူပုံးတဲ့နေရာတိုင်းအကုန်လုံးလိုက်ပြီးတော့ဖော်ထုတ်တာဆိုသူပုံးလို့မရအောင်နောက်ဆုံးမှာဒီမာလေးဒီမာလေးနဲ့ဆိုသူရောက်တဲ့နေရာတွေအကုန်လုံးမြတ်စွာဘုရားထောက်ပြတာ။သူဟာပုံးွယ်လို့မရ။ မြတ်စွာဘုရားအလှဲ့လဲရောက်ရောမြတ်စွာဘုရားကဒါငါအလှဲ့ငါပုံးမယ်ပုံးမယ်လို့ဆိုပြီးတော့မြတ်စွာဘုရားမုံရင်းစီနဲ့ဇင်းညာရှောင်းနိုင်လောက်အောင်အသေးလေးဖန်ဆင်းပြီးအကယ်၍ငါ့ကိုလုံးဝမမြင်ဘူးဆိုလို့ရှိရင်ဒီမရှိတော့ဘူးလို့ထင်မှာဆိုလို့အတန်တော့ပေးထားတဲ့ဘယ်နှနေမှမသိအောင်လုပ်တာဟောမြတ်စွာဘုရားရဲ့အစွမ်းကရုပ်ကိုယ်တော့မမြင်စေရဘူးရုပ်မြင်တဏ္ဏမဟုတ်ဘူးနော် ယုံမြင့်တဏ္ဏမဟုတ်ဘူးယုံမမြင်ရဘူးအတန်တော့ကြားရမယ်အဲ့ဒါနဲ့မြတ်စွာဘုရားကပုံးလိုက်တာဗြဟ္မာကြီးကဘယ်နေရာမှရှာလို့မရဘူးတိုးတော့မြတ်စွာဘုရားအတန်ကိုတော့သူနားထဲမှာကြားနေတယ်မြတ်စွာဘုရားကတရားတစ်ပုဒ်ကိုရွတ်ဆိုပြီးတော့ဘဝေဝါဟံဘယံဒိဋ္ဌဝါဘဝံစဝိပဝေတိနာ ဘဝနာဘိဝေဒိန်ကိဉ္စီနန္ဒိန်စနာဥပဒိယိန်ဆိုတဲ့ခါထာလေးကိုမြတ်စွာဘုရားကရွတ်ဆိုတာအေးအတန်တော့ကြားတဲ့ယောက်ကတော့မမြင်ဘူးဖြမတ်မျက်စိနဲ့ကြည့်တာတော့မမြင်ဘူးလူတွေမျက်စိဆိုသာထားအတန်တော့ကြားဘဝေဝါဟံဘယံဒိဋ္ဌဝါဘဝရဲ့ကြောက်စရာကြောက်ဖွယ်လန့်ဖွယ်တွေကိုငါမြင်ပြီးတဲ့အခါမှာဘဝကကင်းပြတ်စရာ ဘဝကင်းရနိဗ္ဗာန်ကိုဒါမျှော်လင့်ပြီးတော့ဘဝကိုရောက်စေနိုင်တဲ့အကုသိုလ်တရားတွေတဏှာရာဂတွေကိုငါဖယ်ရှားမယ်ဆိုတဲ့ဘဝေဝဟံဘယံဒိဋ္ဌဝါဘဝံစဝိပဝေတိနဝိဘဝဆိုတဲ့ဘဝကင်းရကိုရှာဖွေကြတဲ့ပုဂ္ဂိုလ်ရဲ့အနေထားဘဝနာဘိဝတိန်ကိဉ္စီဘဝဆိုတာဘယ်ဘဝမှမကောင်းဘူးအဲ့ဒီဘဝတွေ ဘယ်ဘဝကမှဖြစ်ဘူးညာနိုးစရာမရှိဘူးတုတ်တန်တစ်ခုမှမြတ်စွာဘုရားဟောတာမစင်ဆိုတာနည်းနည်းလေးလေနန္နာပဲတဲ့ဒါ
ဘဝဟာလည်းဘလောက်တေးတေးဘလောက်တိုးတိုးပဲဘဝမှာမကောင်းဘူးလက်ဖြစ်တတိအချိန်ပိုင်းလေးရတဲ့ဘဝတော့မကောင်းဘူးနန္ဒိန်ဆနာဥပါတိယေဘဝပေါ်မှာတွယ်လာတဲ့တဏှာကိုလည်းအစွဲလံမထားဘူးဘဝပေါ်မှာညှင်းဝဲတယ်ဆိုတဲ့အကြောင်းမြတ်စွာဘုရားဒီကထာလေးညွတ်တာအတန်တော့ကြားရဲ့ရုပ်ကိုမမြင်ရဘူးဟောပြမာနဲ့စွန်းတကိုပြိုင်တဲ့အခါမှာလေ ရသော်ဘုရားကနိုင်လိုက်တာဘာကြောင့်နိုင်တာတော့ဆိုရင်တမာတိစွမ်းအားအဖြစ်လေရသော်ဘုရားကိုမိတဲ့ပုဂ္ဂိုလ်မရှိဘူးဒါကြောင့်မို့လို့ရသော်ဘုရားတကယ်ကိုရောမြတ်ဟာသီလအဖြစ်လေရသော်ဘုရားနဲ့တူတူဒီအနိကတ်စုတော်မှဝေးတယ်တာလွန်သူဆိုတာဘယ်မှာရှိနိုင်တူတူတော်မရှိဘူးတာတဲ့ပုဂ္ဂိုလ်ဆိုတာမရှိနိုင်တမာတိပညာအားဖြင့်လေဒီ တူတဲ့ပုဂ္ဂိုလ်တော်မရှိဘူးတာတဲ့ပုဂ္ဂိုလ်ဆိုရင်ဝေလာဝေးအဲ့ဒါလို့ထူးခြားပြောင်မြောက်တဲ့ဂုံကြီးတွေနဲ့ပြည့်စုံတဲ့မြတ်စွာဘုရားတခင်ကိုရောမြတ်တရဝါတွေကိုဆုံးမတဲ့အခါမှာအမှန်တမ်းထူးခြားတဲ့အနုတ္တရောပုရိသဓမ္မတာရထိဂုံရှင်ဖြစ်ရတယ်တကပါလုံးကအတိမတ်ပြုတ်ပြီးတော့မြတ်စွာဘုရားရဲ့ဒီဂုံဟာလူပုံကနေပြီးအထက်ဘဝတ္ထီအောင်ထင်ရှားကြော်ကြတော်မူခဲ့တာဖြစ
Arahant, Tamatamudo, Visa Serena, Tamano, to get all loca we do. And no drop put it that the matter at tea loot. Tiko yi deha. Takawalo, a wet pong die on, Jama bone die on. Alo tin shat your jabby or luncho need a co yi that shibani. Eddie co yi dego, Ion Duke Bido, Buddha no the decamatan, Pwamya, Ato Jayama. Eddie Buddha no the decamatan ha. We better not just in Jimoya, Dreleve, a tall goody, Miai Pibi. Now so, Buddha no the decamatan, Pwamya, Ato Chiabi. Tradiari, Mimalajin, the Didi, Mimalajin, Gudu Diari, Mimalajin. Yes, of Yane, do Nia the Gedo, say Tema, Kanzalayajin. Agudo, Muri, Shangjin, Lajin, Sure. A Joji Zuri, Yom Yaswa, Yashin, and Abjadoja. Put on Yaswa, yet, Konego. Say Ten alone, Ega, Lunchon Tabi. Put on the Digamatango, Pipwa, Josa, Ato, Ninja, Vase, Gondadi.